အားလုံးပဲမင်္ဂလာပါကျွန်တော် channel ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဗီဒီယိုလေးရဲ့မဒီနာကြာပြီဖြစ်ပါတယ်အဲ့တော့ဒီ error လေးကိုကျွန်တော်ဗီဒီယိုမရိုက်နိုင်သေးတဲ့အတွက်ကျွန်တော်ဖြတ်ညက်ကလုပ်ပြီးတော့အနေငယ်ရှင်းပြချင်ပါတယ်အဓိကပြဿနာကတော့ကျွန်တော် audio IC ဖြစ်ပါတယ်တချို့လုံးတွေမှာကျွန်တော်အတန်လုံးဝမလာသလိုတချို့လုံးတွေမှာကျွန်တော်အတန်ဒါမျိုးတင်လိုက်တဲ့အခါမှာကျွန်တော်အတန်ပြတ်တောင်ဖြစ်သွားပါတယ်အဓိကကျွန်တော် battery ဆေးရမှာဖြစ်ပါတယ်ဘက်ထရီကောင်းနေဆိုရင်တော့ကျွန်တော်တို့ audio IC အစားထိုးရမှာဖြစ်ပါတယ်ကျွန်တော်တို့ audio အစားမထိုးခင်မှာကျွန်တော်တို့ battery အားမရှိကိုစစ်ကပါမယ် battery အမြင်မတောင်းတော့ battery မကောင်းတော့လည်းမရပါဘူးကျွန်တော်တို့ battery လည်းကောင်းတယ်အကုန်လာတယ်အကုန်ချိတ်တယ်ပြီးအတန်မထွက်ဘူးဆိုရင်တော့ကျွန်တော်တို့ audio IC ကိုတူဖြုတ်လိုက်ရပါမယ်ကျွန်တော်ဖြုတ်သူ့ကိုတူရန်ဖြုတ်ဝင်လဲခင်မှာသူ့အပူပေးခွာပြီးပြန်ကတ်မယ်ဆိုရင်ကောင်းနိုင်ပါတယ်မကောင်းဆိုရင်ကျွန်တော်ဒီ fiber ကတ်လေးနဲ့အစားထိုးပါကျွန်တော် fiber ကတ်မှာကျွန်တော် fiber ပေးဖို့အတွက်သူ့ power ကျွေးဖို့အတွက် fiber အပေါင်းလို့ရှိမယ်ပြီးသွားရင် audio အတန်း IC ကျွန်တော်ရှိမယ်ပြီးသွားလို့ရှိရင်အထွက်ရှိပါမယ် Okay ဘယ်လိုကြားရမယ်ဆိုရင်ကျွန်တော်တို့ power ဖွင့်ထားပါပြီးသွားရင် meter ရဲ့အနုတ်ကိုကျွန်တော်တို့ ground မှာချထားပါပြီးသွားလို့ရှိရင်ကျွန်တော် fiber IC နားမှာရှိတဲ့ကျွန်တော်တို့ငုံလေးတွေကိုကျွန်တော်၄ပင်မှာ IC ၄ပင်မှာဆိုတော့ကျွန်တော်3ကြောင်း3ကြောင်းမြောင်ထောက်ကြည့်လိုက်ပါကျွန်တော် 4.5 volt ရှိနေရပါမယ်အဲဆိုတော့ကျွန်တော်ဒီ5 volt IC လေးကိုကျွန်တော်တို့အဝင် volt ကိုကျွန်တော်အပေါင်းကျွေးလို့ရပါပြီကျွန်တော်အနုတ် volt ground ကိုတော့ကျွန်တော်ဒီ USB မို့အသွင်ကောင်းရဲ့ကျွန်တော် ground မှာချိန်ပေးလိုက်ပါ audio ရဲ့ကျွန်တော်တို့T ground ကိုကျွန်တော်က ground မှာပဲ 5 volt အဝင်ရဲ့ကျွန်တော်ground မှာပဲတက်ချိတ်ပေးလိုက်ပါပြီးသွားရင်တော့ကျွန်တော် L နဲ့ R နဲ့ကိုပေါင်းပေးပါပြီးသွားလို့ရှိရင်ကျွန်တော် IC number ကျွန်တော်ဒီ audio အတွက်ဆိုရင်ကျွန်တော် pin number တွက်မယ်ဆိုရင် IC number ကျွန်တော်9မှာတွားပြီး audio တက်ပြလိုက်ရင်တော့အဆင်ပြေသွားပါပြီ Okay ကျွန်တော်ဒီနည်းနဲ့ကျွန်တော်အတန်မထွက်တဲ့ဟာတွေကျွန်တော်ဒီမျိုးဖြစ်တဲ့ဟာတွေပြန်လည်ဖြည့်ရှင်းလို့ရပါတယ်အားလုံးပဲကြီးစုပေးတဲ့ကျေးဇူးအများကြီးတင်ပါတယ်တော့အသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကြိုက်နေတဲ့ရင် like and subscribe လုပ်သွားပေးလို့ရပါတယ်